နိုင်ငံတော်အစိုးရရဲ့ဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးမြစည်းမမီဒီယာကတင်ဆက်နေတဲ့နေ့စဉ်သတင်းတွေကို SMS ကနေဖတ်ရှုနိုင်ပါပြီ။ Telino Sync အသုံးပြုသူတွေအတွက်6611ကို G News On လို့ပေးပို့ရယူလိုက်ပါမင်္ဂလာပါခင်ဗျာမြစည်းမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်လွတ်တော်ကကတိပေးထားတဲ့ကိစ္စရက်တွေကိုတိုင်းဒေသကြီးအစိုးရကအကောင့်ထဲပေါ်ရမှာအားနည်းချက်တွေရှိနေတယ်လို့သိရပါတယ်တင်စားဝင်းကျော်ရဲ့ရေပန်းစားနေတဲ့တပ်ပုံကိုမျှဝေတဲ့အရေးအတွက်အတိုင်းမတန်ဆွမ်းကလေးတွေကိုအလူပြုလုပ်ခဲ့ပါတယ်စားရှိတဲ့သတင်းတွေပြင်နောက်ဆုံးရပြည်တွင်းသတင်းအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာရန်ကုန်တိုင်းလွတ်တော်မှာအတီးပြူလိုက်တဲ့ကိစ္စတွေကိုဆောင်ရွက်မှုပြီးမပြီးအတိအကျမသိရသေးဘူးလို့ကြောက်တရားမြို့နယ်လွတ်တော်ကိုယ်စားလှယ်ဒေါ်ကြည်ပြာကပြောကြားလိုက်ပါတယ်။ဒါအပြင်လွတ်တော်ကကတိပေးထားတဲ့ကိစ္စရက်တွေကိုတိုင်းဒေသကြီးအစိုးရကအကောင့်ထဲပေါ်ရမှာလဲအားနည်းချက်တွေရှိနေတယ်လို့ပြောခဲ့ပါသေးတယ်။ဒေါ်ကြည်ပြာဟာအစိုးရရဲ့ကတိကဝတ်အာမခံချက်တွေနဲ့လွတ်တော်အခွင့်အရေးကော်မတီရဲ့အဖွဲ့ဝင်တူလည်းဖြစ်ပါတယ်။ဒီသတင်းအကြောင်းအရာပြည်စုံကိုတော့ဇေယမော်ကတင်ဆက်ပေးမှာပါခင်ဗျာ။ရန်ကုန်တိုင်းဒေသကြီးလွတ်တော်အစည်းအဝေး6ကြိမ်မြောက်ပြီးတဲ့အချိန်ထိလွတ်တော်မှာအတီးပြုတ်လိုက်တဲ့အစိုးရမေးခွန်းတွေကိုအစိုးရဘက်ကအကောင့်ထဲပေါ်လှုပ်ဆောင်ပေးနေတာမှာအားနည်းနေမှုတွေရှိနေတယ်လို့ကြောက်တရားမျိုးနဲ့တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဒေါ်ကြည်ပြာကပြောဆိုလိုက်ပါတယ်ကတိကဝတ်ကော်မတီအနေနဲ့တော့တောက်လျှောက်လုပ်နေတယ်သို့ပင်မဲ့လည်းစောစောကကတိဖြစ်လားမဖြစ်လားမသေးချာတဲ့ဟာမျိုးတွေလည်းတော်တော်ဝင်ကြီးတွေဖြေတဲ့ပုံမှာအမတို့မဆုံးဖြတ်နိုင်တာမျိုးတွေလည်းရှိတယ်နောက်တစ်ခုကကြတော့လည်းအမတို့ကွင်းနေဆင်းပြီးတော့လိုအပ်တဲ့နေရာတွေမှာကွင်းဆင်းပြီးတော့ဆောင်ရွက်တာတွေရှိတယ်ဒါပေမဲ့အဲ့ဒီကွင်းစင်းစစ်ဆေးဆောင်ရွက်တဲ့ report တွေကိုအစိုးရဘက်ကတင်လိုက်ရင်အမားတို့ဘက်ကပြန်ပြီး reply မလာတာရှိတယ်။ဥမာဒီကလုတ်ပြီးပြီမလုတ်ပြီးဘူး။အဲဒါကတော့ဒီတိုင်းအဆင်ပြေတဲ့အဆင်မပြေဘူးစတဲ့ဖြစ်ပေါ့နော် reply ပြန်မလာတာမျိုးလည်းရှိတယ်။အဲ့တော့မေးခွန်းနေနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်တော့တက်နိုင်သမျှတော့တောက်လျှောက်စီစစ်ခဲ့တယ်။စီစစ်တယ်ဆိုပေမဲ့မေးခွန်းနေထဲမှာဆော့ဆော့ကပြောသလို policy နဲ့ပတ်သက်ပြီးတော့ချိန်ရမယ့်ဟာမျိုးဆိုလို့ရှိရင်တော့တော်တော်လေးလှုပ်ဆောင်မှုအားမှာလိုအပ်ချက်ရှိနေသေးတာတွေ့ရတယ်။အစိုးရကတော့မလုတ်နိုင်တာနည်းနည်းများတယ်လွတ်တော်ကိုယ်စားလှယ်တွေကမဲမျက်နှာတွေကိုအစိုးရဘက်ကပြန်လည်ဖြေကြရမှာတိတိကျကျဖြေဆိုတာမရှိတာကြောင့်ကတိဖြစ်လားမဖြစ်လားဆိုတာကိုပြန်လည်စစ်စစ်ရမှာတော့အခက်ခဲတွေရှိနေတယ်လို့သူကဆိုပါတယ်။ဝင်ကြီးတွေကဖြေလို့ရှိရင်တိတိကျကျဆိုတဲ့ပုံစံမျိုးလုတ်ပေးမယ်မလုတ်ပေးနိုင်ဘူးအဲ့လိုမျိုးမရှိဘူး။အဲဟိုလိုဟိုလိုဟိုလိုဒီလိုလိုတွေဖြေတိုင်းဖြေတိုင်းနောက်ဆုံးကျတော့ရေကတိလားမကတိလားမသိဘူး။ဒါမျိုးတွေလည်းရှိတယ်။လွတ်တော်အစည်းအဝေးတစ်ကြိမ်ပြီးတဲ့အခါတိုင်းမှာအစည်းအခမ်းအစားတစ်ခုရေးသားပြီးလွတ်တော်ဥက္ကဋ္ဌထံတင်သွင်းခဲ့ကြောင်းအခုလက်ရှိအချိန်ထိအစည်းအခမ်းအစား၄ဆောင်နဲ့နှစ်ပတ်လည်အစည်းအခမ်းအစားတစ်ဆောင်တင်သွင်းခဲ့ပြီးဖြစ်တယ်လို့လည်းသူကဆိုပါတယ်။ရှောင်းတိုင်းဒေသကြီးလွတ်တော်ပထမတစ်နှစ်တာကာလအတွင်းတတိယအကြိမ်ပုံမှန်အစည်းအဝေးပြီးဆုံးတဲ့အချိန်ထိအဆိုပေါင်း18ခုတင်သွင်းခဲ့ပြီး12ခုအတည်ပြုထားနိုင်ခဲ့ပါတယ်။ကျယ်ဝန်းပြမေကွန်ပေါင်း316ခုမေးမြန်းခဲ့ပြီးတော့ကျယ်ကွန်းပြမေကွန်ပေါင်း88ခုမေးမြန်းထားခဲ့ပါတယ်။ကြန့်ရှိနေတဲ့စတုတ္ထအကြိမ်ကနေပြီးတော့စတမအကြိမ်ထိအဆိုပေါင်းဘလောက်တင်သွင်းခဲ့ပြီးတော့ဘလောက်အတီးပြုတ်ထားနိုင်ခဲ့တယ်လဲဆိုတာကိုတော့မြစီမကအတီးပြုတ်ထားနိုင်ခြင်းမရှိသေးပါဘူးကျွန်တော်ဇေယျပါပါတင်စာဝင်းကျော်ရဲ့လက်တလောရေပန်းစားနေတဲ့ဓာတ်ပုံကိုရေတန့်ကုမ္ပဏီရဲ့လူမှုကွန်ရက်စာမျက်နှာမှာတင်ထားပါတယ်ဒီဓာတ်ပုံကိုလူမှုကွန်ရက်မှာတယောက်ရှယ်တိုင်းမတန်ဆွမ်းကလေးတွေနဲ့မိဘမဲ့ကလေးငယ်တွေကိုကုမ္ပဏီဘက်ကရေတန့်ဘူးတဘူးလူခဲ့တာပါဒီလိုပြုလုပ်တာဟာတင်စာဝင်းကျော်ဘက်ကရက်တီတဲ့အနေနဲ့ပြုလုပ်ခဲ့တာလို့လည်းသိရပါတယ်ဒီသတင်းအကြောင်းအရာပြည်စုံကိုတော့စိုးသူအောင်ကဆက်လက်တင်ဆက်ပေးမှာပါခင်ဗျာမတန်ဆွမ်းကလေးငယ်တွေကိုပရမောဆုံးလူဖြစ်တယ်ဆိုတော့ရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်တင်စာဝင်းကျော်ကဩဂတ်စ်လ3ရက်နေ့ရန်ကုန်မြို့မှာရှိတဲ့ချိုင်ဝိုင်းမတန်ဆွမ်းကလေးငယ်များပြည်စုစောင့်ရှောက်ရေးခရမှာငွေကျပ်5သိန်းနဲ့တောက်ရည်တန်ဖိုး2000တွားရောက်လူလန်းခဲ့ပါတယ်။ရေတန်ဖိုးကော်မတီကနေတင်စာဝင်းကျော်ကိုရေတန့်တွေလိုအပ်တဲ့နေရာမှာလူလန်းဖို့ကမ်းလှမ်းခဲ့တာလို့သိရပါတယ်။မိဘမဲ့ကလေးတွေကိုလူလန်းဖို့စိတ်ထက်တန်နေရဆေးရထက်တန်နေကြပြီလုပ်တွေများလို့ဒါမလူတန်းဖြစ်တာပဲရှိရပါတော့အခုဟာလည်းဒါကြုံကြိုက်ပါလေပေါ့နော်ကျွန်တော်ကြုံကြိုက်သွားပြီလို့ရှိရင်အခုလည်းတကယ်ဒီလိုမျိုးကလေးလေးကိုကြည့်ရတယ်လည်းစိတ်ထဲမှာမကောင်းဘာဖြစ်သူ့လိုကလေးမျိုးလေးကိုလူတန်းလိုက်ရတဲ့အတွက်အရင်ရောကျင်းနဲ့မတားနေပါဘူးပင်စာဝင်းကျော်ရဲ့လက်တလောရေပန်းစားနေတဲ့ဓာတ်ပုံကိုရေတန်းကော်မတီရဲ့လူမှုကွန်ရက်စာမျက်နှာဖြစ်တဲ့Facebook မှာတင်လာပြီး share တစ်ခါလုပ်တိုင်းရေတံဘူးတဘူးလူတန်းဘူးကမ်းလှမ်းလာတာဖြစ်တယ်လို့လည်းသိရပါတယ်ဒီကမ်းလှမ်းမှုကိုကုသိုလ်ရမယ့်ကိစ္စဖြစ်လို့
လက်ခံသဘောတူခဲ့တာပါလို့ရုပ်ရှင်တရုပ်ဆောင်ဒေသာဝင်းကျော်ကဆိုပါတယ်လက်ခံရှင်လို့လုပ်ရင်ဟိုဟာ one like one share ကိုရေးတဲ့တပူဒီမိသားမဲ့ကလေးတွေကိုပြန်တမ်းမယ်ဆိုပြီးတော့ဒီလိုမျိုးအစီအစဉ်လေးလုပ်ဖြစ်တဲ့အချိန်မှာဟာအမသဘောတူလားပေါ့နော်သဘောတူလားဆိုတော့ကိုလည်းဒါဩဘာလို့ဖြစ်လက္ခဏာနိုင်ကုတို့ရမယ်ကိစ္စလေအားကြောင့်လို့ဟာဒီလိုမျိုးလူတန်းဖို့လက်ခံလိုက်တာပါအဲ့ဒီဂီယာမှာရုပ်ရှင်နဲ့ဗီဒီယိုတရုပ်ဆောင်တင်စာဝင်းကျော်ကအလူငွေ9သိန်းရေတန်းကော်မတီကတောက်ရည်တန်ဘူး2000နဲ့မုတ်တွေလှူဒါန်းခဲ့ပါတယ်ကျွန်တော်စိုးသူအောင်ပါအဆိုတော်ကြားပေါက်အပါဝင်လူငယ်ပကြီးဆရာတွေရဲ့ပကြီးကားတွေစုစည်းပြသမဲ့မြန်မာ abstract artist လို့အမည်ပေးထားတဲ့ပကြီးပြပွဲကိုရန်ကုန်မြို့မှာပြုလုပ်သွားမယ်လို့သိရပါတယ်မြန်မာနိုင်ငံမှာ abstract ပကြီးကိုလက်ခံနိုင်တဲ့အတိုင်းအတာနေတဲ့အတွက်ပကြီးခံစားသူတွေနဲ့ထိတွေ့မှုပိုရအောင်ပြသရခြင်းဖြစ်တယ်လို့သိရပါတယ်ဒီသတင်းကိုတော့ဒေါင်းလူကတင်ဆက်ပေးမှာပါခင်ဗျာအဆိုတော်ကြားပေါက်ပါဝင်လူငယ်ပကြီးဆရာတို့ရဲ့ပကြီးကားတွေစုစည်းပြသမဲ့မြန်မာ address artist လို့အမည်ပေးထားတဲ့ပကြီးပြပွဲကိုရန်ကုန်မြို့မှာပြုလုပ်သွားမယ်လို့သိရပါဗျ။အဲ့ဒီပကြီးပြပွဲနဲ့ပတ်သက်ပြီး orchestra 4ရက်နေ့ကရန်ကုန်မြို့ orchid hotel မှာစာနယ်ဇင်းမိတ်ဆက်ပွဲပြုလုပ်ခဲ့တာပါ။အဓိကဒီပွဲလောက်ရတဲ့အကြောင်းအရတော့မြန်မာပြည်မှာ extra ပကြီးကိုလက်ခံနိုင်တဲ့အတိုင်းအတာနည်းတဲ့အတွက်ကြောင့်မလို့ကျွန်တော်တို့က extra ပကြီးနဲ့ပကြီးခံစားတဲ့သူတွေနဲ့ထိတွေ့မှုကိုရလာအောင်ကျွန်တော်တို့ပြပွဲတွေအချိန်ချင်းလုပ်ရခြင်းဖြစ်ပါတယ်။ဟို extra ကိုဘယ်လိုပြောရမလဲတချို့ကကြတော့စိတ်တစားပကြီးအဲတွမ်းမဲ့ပကြီးစိတ်တစားပကြီးဆိုကနေကတော့စိတ်တစားစံနဲ့အတွေးခေါ်တွေများရှိသလားလို့ထင်ကောင်းထင်လိုက်ပါမယ်။တကယ်တော့မဟုတ်ဘူးမြတ်အဓိကကတော့အတွေးခေါ်ရဲ့ခံစားမှုရဲ့အတက်ပညာရဲ့သုံးမျိုးပေါင်းမှနှုတ်ပညာဆိုတာဖြစ်တာ။ဒီပကြီးပြပွဲကို2015ခုနှစ်ကလေးကနှစ်စဉ်ပြသခဲ့တာဖြစ်ပြီးအခု5ချိန်မြောက်ပြပွဲမှာအဆိုတော်ကြားပေါက်ရဲ့ပကြီးကား3ကားလည်းပါဝင်ပြသသွားမယ်လို့သိရပါဗျ။ကြားပေါက်နဲ့ကျွန်တော်နဲ့ကဟိုသူပွဲတွေနေမှာခင်းရင်းသားနေပြီးတော့တယောက်နဲ့တယောက်ပြောပြတော့ရင်ပိုင်ရှင်းနေကြတယ်။ဒီဘာလို့ဆိုတော့သူလည်း Sred car တွေကိုရေးတယ်။သူလည်းအခုပကြီးကားတွေရေးနေဒီပွဲပြင်လဲသူဆိုလို့တပွဲရှိပါသေးတယ်။အဲ့တော့ကျွန်တော်တို့ဒီ2018ဒုတိယအကြိမ်ဒီပွဲကြမှာဟိုဟာကြားပေါက်နဲ့ပြောဖြစ်တယ်ပြီးတော့ကြားပေါက်ကကျွန်တော်တို့ဖွဲ့တယ်ကိုပါဖြစ်သွားတာပေါ့နော်ဒီပကြီးပြပွဲမှာလူငယ်ပကြီးပညာရှင်16ဦးရဲ့စီစေးရေးစေးပကြီးကားပေါင်း60နဲ့ဗဘူးယုတ်2ယုတ်တို့လည်းပါဝင်มาဖြစ်ပြီးရန်ကုန်မြို့လောကနဲ့ပကြီးပြကဲမှာလာမယ့် Orchestra 17ရက်နေ့ကနေ23ရက်နေ့အထိ3ရက်တာပြုလုပ်သွားမယ်လို့သိရပါတယ်မန္တလေးထွေထွေယောဂကုစေယုံကြီးဝင်းအတွင်းရှိဂရင်300ကလေးစေယုံမှာပသိမ်ကြီးမြို့နယ်ဘုတ်ကျေးရွာမှာခြေတော်ရဆရာတော်ဦးဆောင်၍ဩဂတ်လ4ရက်မနက်7:00ကကိုးချိန်မြောက်သွေးလူဒန်းမှုကိုပြုလုပ်ခဲ့ကြပါတယ်။ဘုတ်ကျေးရွာပရာဟိတမောင်မယ်များသွေးလူအသင်းကို2015ခုနှစ်မှာစတင်ဖွဲ့စည်းခဲ့ပြီးသွေးလူအပ်နေတဲ့ဆေးရုံဆေးခန်းတွေကိုလူဒန်းပေးနေတာလည်းဖြစ်ပါတယ်။အဆိုပါသွေးလူအသင်းမှာသွေးလူရှင်တရာကျော်ရှိနေပြီးဂရင်300ကလေးဆေးရုံကြီးမှာ4လတစ်ချိန်သွေးလူဒန်းပေးလျက်ရှိနေပါတယ်။ကလေးတွေကသွေးလူတယ်ဆိုတော့ဆက်ဆက်မိရနဲ့ကတော့ကဲတော့လှူကြရအောင်သူတို့လည်းအဆင်ပြေပေါ့ခေလည်းအဆင်ပြေရွာကလေးလည်းကုသိုလ်ရအောင်အယောက်30ကျော်ကျော်လောက်30ကျော်40နီးလောက်ရှိတယ်ဘုန်းတော်ရွာမှာဆိုလို့ချင်းလူပြက်လူကအယောက်100ကျော်လောက်ရှိတယ်အယောက်100ကျော်လောက်ရှိတယ်ဟိုတနေ့ရလည်းဒါဘဟုအမျိုးသမီးစေရုံမှာမှာလို့လေးလုံးသွားလှူတယ်တို့မှာတဲ့အခါလည်းလာလာလှူပါတယ်အဲဒီမှာလေးလတစ်ချိန်လာလှူပြစ်တယ်ပေါ့စေရုံကတော့သေးသေးမှာ9ချိန်ရှိတယ်ဘုရားရှင်တူဝေးကျလုံးမယ်ရတယ်ဆိုရင်တော့မနောက်ဘူးလို့ထင်ရတယ်ပေါ့မဟုတ်ပါဘူးအမှန်တကယ်တော့သွေးမျိုးသားတွေအစိမ့်ပိုင်းလေးတွေခွဲလိုက်တယ်ခွဲလိုက်တော့ကြတော့သူရှင်တူကနေပြီးတော့အဲတချို့ကဆိုနှစ်ခုသွေးအိမ်ထဲခွဲလို့ရတယ်တချို့ကဆိုသွေးအိမ်ထဲခွဲလို့ရတယ်အဲလိုမျိုးဆိုတော့ဒီတနသွေးသူနေတဲ့သူရှင်နေတဲ့ဒီလိုအပ်တဲ့သွေးပမာဏအလုံးောက်ပါတယ်ဒီကတော့ကလေးသွေးရောဂါနဲ့ကင်ဆာထားလာရှိရဲ့ဒီစေုံမှာအဲ့လိုမျိုးရှိတော့သူတို့ကတော့သွေးအသုံးများတယ်ပေါ့ပြီးတော့ကလေးကြောက်ကပ်ကုသတာရှိရဲ့အဲ့ဒါတွေကတော့အထူးကလေးအထူးဌာနတွေပေါ့အဲ့လိုမျိုးဆိုအဲ့ဒီဘက်တည်းကတော့သွေးသုံးတာတွေများတယ်ဒီပပုတ်ကုန်မြင့်တင်ပေးမယ်မြမအထည်ချုပ်လုပ်ငန်းအကြောင်းစကားဝိုင်းဆွေးနွေးပွဲကိုဩဂတ်လ3ရက်နေ့ကရန်ကုန်ဘုတ်ပလာဇာမှာကျင်းပပြုလုပ်ခဲ့ပါတယ်အနေအဆုံဒုက္ခလစာတွေပြင်လုပ်ငန်းခွင်အတွင်းလုပ်ငန်းရှင်နဲ့အလုပ်သမားတွေကြားမပြေလည်မှုတွေကြောင့်ရင်းနှီးမြှုပ်နှံမှုအခက်အခဲတွေရှိနေတယ်လို့သိရပါတယ်သတင်းပြည်ဆောင်ကတော့မိုးမြင့်စောကတင်ဆက်ပေးမှာပါခင်ဗျာအလုပ်ရှင်နဲ့အလုပ်သမားမပြေလည်မှုတွေကရင်းနှီးမြှုပ်နှံမှုဝင်ရောက်လာဖို့အတွက်နေကွေးမှုတွေကြုံတွေ့ရနိုင်တယ်လို့ပြည်ပပုဂ္ဂိုလ်မြင့်တင်မယ်မြမအထက်ချုပ်လုပ်ငန်းအကြောင်းစကားဝိုင်းဆွေးနွေးပွဲကသိရပါတယ်အဆိုပါစကားဝိုင်းဆွေးနွေးပွဲကိုဩဂတ်လ3ရက်နေ့ကရန်ကုန်ဘုတ်ပလာဇာမှာကျင်းပခဲ့တာပါအဓိကလုပ်ရှင်နဲ့လုပ်သမားကျမ်းမှာဖြစ်ဆုံးပြဿနာကျွန်တော်ပြောသူလိုပဲဟိုဒုက္ခလာတာပြဿနာကို
minimum wages ที่นี่ไปถ้าเราเนี่ยนั่นแหละตัวเองดีกว่าเนาะแต่การนั้นจ้าเราจะเอาเงินเดือนไปโอ้ลูกตัวมาอู้เรียนมาอาเนี่ยจะได้สิบบาทเลยลูกตัวมาพอสิบเรียนมาอาเนี่ยจะได้สิบบาทเลยด่าเรียนเดี๋ยวรู้เบสส์ว่ามันคือเป็นเจ้ามาเนาะที่ก้าเราสู้อะไรนั่นอยู่เจ้าก็เรียนรู้แต่ชาวเอเชียสายเนี่ยเดี๋ยวยังไงก็ลงมาทำเนี่ยที่แบบมาลูกตัวมาไม่จริงจริงรู้สิ่งที่เราไม่เอามาเนี่ยดูสิ่งนี้เนี่ย the foreign direct investment อย่างกูก็หนีกูเลี้ยงอะไรแบบนี้หนึ่งตรงที่ยังลูกค้าลีลาชี้อาจจะทำแบบนี้เอาไปมาช่วยตัวลงเงินนี่ก็ลูกตัวมาดีกว่ายังเอาลูกยังมันจะไม่ไปดูอะไรเลยแต่จุดนี้มาแต่ยี่ตัวปูดูอะไรเลยเช่นโบจีรุ่งก็จำมีเงินเพียบดูอะไรสาเหตุคืออะไรจงดูนี่เอาไป แล้วสิบาทเลยกันตลอดเลยสุดที่การก็ดีที่อินโดนะปอนน์ที่ตัวเล็กตัวจริงๆตัวจริงกันตลอดเลยเพราะว่าตอนที่เทแต่ไม่ทันเทอยู่ตัวมันพิมพ์มาตัวเล็กกันตลอดเลยนะเพราะว่าตอนที่ตัวเล็กเยอะใช่ไหมเลยตัวซีซีทีวีเลยกันตลอดอะไรอยู่สิบาทเลยนะตัวกูว่าไปเลยสุดแล้วพอจะเนี่ยเดียวเลยจงเลยเฮียมาจ้าตัวเย่ที่จะมาสั่งช่างมือเนี่ยที่เลยนะปอนน์ที่เย่เองมาสุดเลยตั้งต้นสุดท้ายเลยเฮียเลยตั้งช่างมือชิบแล้วตามยุ่งเจ้าเนี่
ဝမပြည့်စုံမှုတွေနောက်ပြီးခါကြတော့သူတို့အနေနဲ့ဒီကျန်းမာရေးစားရှောက်မှုကုသစားရှောက်ခွင့်ကိုလည်းသူအပြည့်အဝမရရှိဘူးဆိုတဲ့အကြောင်းအရာတွေလည်းပြောပါရှင်။နောက်တစ်ခုကဘာလဲဆိုတော့ပေါ့နော်ဒီလောက်ကန်းသားစားတိုးမြင့်နေပေါ့နော်အဲ့ဒီနောက်ဆွဲမှာလည်းတခြားဘာတွေဖြစ်တော့လဲတစ်ဖက်ကနေပြောရှော့လိုက်တဲ့ဥစ္စာသူတို့ရရမယ်ဥစ္စာပုံမှန်ရရမယ်ဥစ္စာမညာလိုက်တော့တာမျိုးပေါ့နော်ဒါမျိုးတွေကြုံတွေ့နေရပါရှင်ပြည်တွင်းမှာအလုပ်ရှင်တဲ့အလုပ်သမားတွေကြားမပြေလည်ပဲဆန္ဒပြမှုတွေကနိုင်ငံတကာယင်းနှိမ့်မြုပ်နှံမှုလုပ်မဲ့သူတွေကိုမြန်မာနိုင်ငံမှာယင်းနှိမ့်မြုပ်နှံမှုလုပ်တဲ့အခါစွန့်စားမှုများတယ်လို့ထင်မြင်နိုင်ကြောင်းသကဝိုင်းဆွေးနွေးပွဲမှာထည့်သွင်းဆွေးနွေးခဲ့ပါတယ်။အလုပ်သမားရေးလုပ်ငန်းဆောင်ရွက်နေတဲ့ပြည်တွင်းပြည်ပအဖွဲ့အစည်းတွေအနေနဲ့ဒုတိယသနစာရန်တွေအစီအင်ခံစာတွေဆွေးနွေးပွဲတွေလှုပ်ဆောင်နေပေမဲ့အလုပ်သမားရေးပြဿနာတွေကိုဖြေရှင်းမှုမှာတော့တိုးတက်မှုနှေးကွေးနေတာပါ။အစိုးရအလုပ်သမားအလုပ်ရှင်နဲ့အရက်ဖက်အဖွဲ့အစည်းတွေလေးပွင့်ဆိုင်ဆွေးနွေးပြီးခိုင်မာတဲ့မူဝါဒလမ်းကြောင်းကိုတွားဖို့လိုအပ်တယ်လို့အဆိုပါသကဝိုင်းဆွေးနွေးပွဲကသိရပါတယ်။ကျွန်တော်သတင်းတော့မိုးမြင့်စောပါ။အာကစားသတင်းတွေဘက်မှာတော့ဆိုလာလျက်စစ်စပိန်နဲ့မိုင်ပေါင်း 9,500 လောက်ခီးပြင်းနေခဲ့တဲ့ဘယ်လ်ဂျီယံနိုင်ငံသား Ralph Van Holly ဟာတရုတ်ပြည်တောင်ပိုင်းကွမ်ဂျိုးမြို့ကိုတောက်ချာနေကရောက်ရှိခဲ့ပြီး Sand Trip 2018စပိန်စီးပြိုင်ပွဲမှာပထမဆုံးရရှိခဲ့ပါတယ်။2013ခုနှစ်မှာစပြီးကျင်းပခဲ့တဲ့ Sand Trip ပြိုင်ပွဲဟာကမ္ဘာအရှေ့လျဆုံးခရီးစဉ်ပြိုင်ပွဲဖြစ်ပါတယ်။ပြိုင်ပွဲဝင်သူတွေဟာတစ်ယောက်ဒါမှမဟုတ်နှစ်ယောက်ရှင်တွဲပြီးပြည်သစ်နိုင်ငံလီယွန်မြို့ကနေတရုတ်နိုင်ငံကွမ်ဂျိုးမြို့ထိဆိုလာစပိန်စီးပြီးရှင်ပြိုင်ရတာပါ။စပိန်စီးသမားတွေဟာကိုလန်ချောင်းကိုဖောက်ပြီးစပိန်နဲ့သွားရတာဖြစ်ပါတယ်။ Van Holly ဟာပြင်သစ်ဆွစ်ဇာလန်၊ဂျာမနီ၊ချက်သမရနိုင်ငံ၊ပိုလန်၊ယူကရိန်း၊ရုရှား၊ကာဇက်စတန်စတဲ့၈နိုင်ငံကို45ရက်အကြာဖြတ်သန်းပြီးမှတရုတ်ပြည်ကွမ်ဂျိုးမြို့ကိုရောက်ရှိခဲ့တာဖြစ်ပါတယ်။အသက်43နှစ်အရွယ် Van Holly ကတရုတ်ပြည်အနောက်မြောက်ဘက်ကကိုဘီတဲကန်နာရမှာစပိန်နှစ်ခါမောက်ခဲ့ပါတယ်။လေရန်တိုက်တော့စပိန်ကိုညင်အောင်ထိမ့်ဖို့မလွယ်ဘူးလို့လည်းသူကဖြည့်ဆွတ်ပြောဆိုခဲ့ပါတယ်။ပြီးတော့ကာဇက်စတန်မှာအရန်ပူတော့စပိန်ခဏခဏရက်ပြီးရေတောက်ခဲ့ရတယ်လို့လည်းပြောဆိုခဲ့ပါတယ်။ဒီဇိုင်နာတယောက်လည်းဖြစ်တယ်လို့ပြီးသူကပညာရှင်လည်းဖြစ်တဲ့ Van Holly ကအခုလိုအောင်မြင်မှုရရှိခဲ့တာဟာသူ့ရဲ့50ကီလိုဂရမ်ရှိတဲ့ခိုင်ခန့်တဲ့အလူမီနီယံစပိန်ကြောင့်ဖြစ်တယ်လို့လည်းသူရဲ့ဆိုလာစပိန်ကိုအမွန်းတင်သွားခဲ့ပါတယ်ခင်ဗျာ။ထိုင်းလိုင်ကူထဲမှာပြိမိနေခဲ့တဲ့ထိုင်းကလေးငယ်တွေနဲ့နီးပြားတို့ဟာသေဆုံးသွားတဲ့ကယ်ဆယ်ရေးသမားအတွက်အလူဒန်းလှုပ်ပေးတဲ့အနေနဲ့ဆက်တရက်တာတင်ကန်းစီးခဲ့ကြပါတယ်။ဩဂတ်စ်လ၄ရက်နေ့မှာတော့ကိုရင်လေးတွေကလူထွက်လာပြီးဖြစ်ပါတယ်။ထိုင်းလူငယ်လေးတွေလိုင်ကူထဲပြိမိနေချိန်မှာကဘာတဝမ်းလုံးကရင်တထိတ်ထိတ်နဲ့ကယ်ဆယ်ရေးလှုပ်ဆောင်ချက်တွေကိုစောင့်ကြည့်နေခဲ့ကြတာဖြစ်ပါတယ်။လူငယ်လေးတွေကိုကယ်တင်နိုင်ခဲ့တဲ့အတွက်ပီတိဖြစ်ရတယ်လို့ထိုင်းရတဲ့ကယ်ဆယ်ရေးအဖွဲ့ဝင်စမန်ကူနန်တယောက်သေဆုံးခဲ့ရတဲ့အတွက်အားလုံးကလည်းယူကျုံးမရဖြစ်ခဲ့ကြပါတယ်။ကုသိုလ်ကံမြင့်မားလာအောင်ဆုံးသွားတဲ့စမန်အတွက်လည်းအမြဝေပေးနိုင်အောင်လို့လူငယ်လေးတွေနဲ့နီးပြားတို့ကသင်ကန်းစီးခဲ့ကြတာဖြစ်ပါတယ်။အဒေါ့ဆန်အွန်ဆိုတဲ့ကလေးကတော့ခရစ်ယာန်ဖြစ်တဲ့အတွက်သင်ကန်းမစီးခဲ့ဘူးလို့သိရပါတယ်။ကိုရင်လေးတွေလူထွက်ပြီးတဲ့နောက်မဲဆိုင်ခရိုင်ဘုန်းကြီးကျောင်းကနေတော့ထွက်ခွာသွားကြပြီဖြစ်ပါတယ်။ယဟန်ခံထားတဲ့သူတို့ရဲ့နီးပြားကတော့ဘုန်းကြီးကျောင်းမှာဆက်လက်သတင်းသုံးရရှိနေတယ်လို့သိရပါတယ်ခင်ဗျာ။မြစည်းမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါခင်ဗျာ။ဆက်လက်ပြီးမြစည်းမ TV ရဲ့အစီအစဉ်ကောင်းတွေကိုကြည့်ရှုကြပါလို့ပြောကြားရင်းနဲ့ပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်း၊ကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာ။